ယောဂိယသောသူတော်ကောင်းတို့နန္ဒပြင်ဟောရပတာဓမ္မဒေသနာတော်တစ်ခုအနေဖြင့်ဟောတာရှင်ညိုမသာညာယူဝိယသီတော်ရပတာဓမ္မဒေသနာတော်ကဘုန်းကြီးတို့ကယောဂိပေါင်းသူတော်ကောင်းတို့ဟာကျေးဇူးထုတ်ပြန်ပြသသည့်နေရာဖြင့်ဓမ္မဒေနာပြုလို့ဒီဩဒါပတာဒေနာတော်ကယမယူကိုပြည့်စိုက်ပါဆိုတဲ့ဩဒါပတာဓမ္မဒေနာတော်ဖြင့်အနာဒါနာပြုပါမယ်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသတ္တဝါတိုင်းသတ္တဝါတိုင်းဟာကျမ်းမာမှုအရေးကြီးရပါတယ်ယောဂီဘောဓရောကောင်တို့ခန္ဓာကိုယ်ရတာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာယောဂရတာကြတဲ့သူတွေကြီးဖြစ်ကြပါတယ်ယောဂရတာကြလို့ကြည့်ရင်ချင်းသူကလည်းပဲကျန်းမာရေးမကောင်းတာတွေဖြစ်ကြတယ်စိတ်ကလည်းပဲကျန်းမာရေးမကောင်းတာတွေဖြစ်ကြတယ်သူကကျန်းမာမှုမကောင်းလို့ဖြစ်တတ်တယ်လို့စိတ်ကလည်းပဲကျန်းမာမှုမကောင်းမှုဖြစ်တယ်ဒီတော့ကျမ်းမာဖို့အရေးကြီးတယ်ကိုကျမ်းမာဖို့လည်းအရေးကြီးတယ်စိတ်ကျမ်းမာဖို့လည်းပဲအရေးကြီးပါတယ်ဒီတော့ကျမ်းမာမှုကျမ်းမာရေးကနှစ်မျိုးရှိတယ်ကျမ်းမာမှုကျမ်းမာရေးကနှစ်မျိုးရှိတယ်လေနှစ်မျိုးရှိပါဘုရားကျမ်းမာရေးကျမ်းမာမှုနှစ်မျိုးရှိတဲ့အတွဲမိဘများကသားတွေတမီးတွေတနေတည်းကြီးနိုင်ငံရေးဝေးသွားတဲ့အခါတနင်္ဂနွေတနင်္ဂနွေရောက်သွားတဲ့အခါမိမိရဲ့တိုင်းပြည်ထဲမှာပြည်တမျိုးတမျိုးဝေးပါတဲ့မြို့နယ်တွေရောက်သွားတဲ့အခါမိဘများကသာသမီတွေကိုမှားကြကြသားတို့ကျမအိပ်ကောင်းနေကြနော်သမီးတို့ကျမအိပ်ကောင်းနေကြနော်သားတို့ကျမအိပ်ကိုယူဆိုင်ကြနော်သမီးတို့ကျမ်းမာရေးကိုပြုဆိုင်ကြတော့ဆိုပြီးတော့မိဘများကသာသမီတို့အားမှားကြသလားမှားကြကြမှားကြပါဘုရားမိဘတွေမှားကြကြသည်ကျမ်းမာရေးသည်ကိုကျမ်းမာဖို့အတွက်အရေးတကြီးထားရင်မှားကြနေကြခြင်းဖြစ်တယ်စိတ်ကျမ်းမာရေးကိုအရေးတကြီးထား၍မိဘများကမှားကြနေကြမှာမတူပါဘူးဒီတော့ဖြင့်ကိုယ်ကျမ်းမာရေးကိုအရေးကြီးကြီးမှားကြသလိုစိတ်ကျမ်းမာရေးအတွက်လည်းပဲအရေးကြီးမှားကြဖို့မလိုအပ်ပါဘူးလားမှန်ပါပါဘုရားဟုတ်ပါတယ်ကိုယ်ကျမ်းမာရေးကောင်းဆိုပြီးတော့သတိတိုက်ကြဖို့မိဘများကပူပန်မှုတွေဖြစ်တဲ့အတွက်ကြောင့်ဒါတွေသမီးတွေကိုမှားကြဒီလိုမှားကြတဲ့အချိန်ဒါတွေသမီးတွေကဘုန်းကြီးတို့ယောဂီပေါင်းတော်ကောင်းတို့ကကိုယ်ကျမ်းမာရေးကောင်းပြုပြင်ကြည့်တော့နေထိုင်ကြရအစားတော့ပြစားပြီးပြီးတော့ကိုယ်ကျမ်းမာရေးကောင်းနေထိုင်ကြရအဝတ်အထည်တွေဝှယောင်ကြည့်တော့လည်းပဲကိုယ်ရဲ့ကျမ်းမာမှုဒီကောင်းအောင်နေထိုင်ကြရနေရာတိုင်းကြီးနေဥရင်တိုက်တာတို့၌နေထိုင်ကြည့်တော့လည်းပဲကိုယ်ကျမ်းမာရေးကောင်းအောင်နေထိုင်ကြရဇေဝတ္တသာအမျိုးမျိုးတို့သာသာသုံးသွဲပြီးတော့လည်းကိုကျမ်းမာရေးဒီကောင်းနေထိုင်ကြရတယ်။ကိုလက်တို့ခြေတို့လှုပ်ရှားရေးဒီလက်ချင်းရေးဒီပြုလုပ်ပြီးတော့လည်းကိုကျမ်းမာရေးဒီကောင်းနေထိုင်ကြရတယ်။အဲဒီတော့ကိုကျမ်းမာရေးတစ်ခုထဲကောင်းအောင်ပြုပြင်ပြီးတော့နေထိုင်ုံနဲ့ဒီခန္ဓာကိုယ်ကြီးကအမြဲတမ်းဘင်းသိရင်ကျမ်းမာမှုဒီပြည့်စုံရလားဆိုတော့မပြည့်စုံနိုင်ပါဘူးတဲ့ကိုကျမ်းမာမှုတစ်ခုကိုဆောင်ရနေုံနဲ့တော့ဖြင့်စိတ်ရဲ့ကျမ်းမာမှုကမဖြစ်ပေါ်လာနိုင်ဘူးအဖြစ်တော့ဖြစ်ပေါ်တယ်ဆိုတော့စိတ်မှာအားမရှိလို့စိတ်မှာဘာမရှိလို့လဲစိတ်ကမရှိဘူးဆိုတော့ဖြင့်စိတ်ကမကျမ်းမာအဲ့စိတ်မှာမကျမ်းမာဘူးဆိုရင်လည်းပဲဒီခန္ဓာတွေကျမ်းမာရေးကအပြည့်အစုံရနိုင်သည့်ကျမ်းမာရေးလို့မခေါ်နိုင်သေးပါဘူးဆရာကျမ်းမာမှုကိုရအောင်ပြုပြင်ကြသည်ပြုပြင်နိုင်သည်ဆိုရင်တော့ဖြင့်သောခါပြည့်တဲ့ကျမ်းမာရေးမျိုး
ရတာဒီမဲ့ဒါကြောင့်ဘုန်းကြီးတို့ယောဂီများကကိုယ့်ရဲ့ကျမ်းမာရေးတစ်ခုတည်းပြည့်လို့ယုံနဲ့ပြည့်လို့သိယုံနဲ့တော့ဖြင့်စိတ်မှာကျမ်းမာရေးတွေရနိုင်မှာလားမရနိုင်ကြမှာလားအမြဲကျမ်းမာရေးအတွက်ဆိုကြည့်လိုက်ကိုဤကျမ်းမာကိုဤကျမ်းမာသိကျမ်းမာသိကျမ်းမာကျမ်းမာလည်းမျိုးရှိကျမ်းမာလည်းမျိုးရှိကိုဤကျမ်းမာကိုဤကျမ်းမာသိကျမ်းမာသိကျမ်းမာကျမ်းမာလည်းမျိုးရှိကျမ်းမာလည်းမျိုးရှိကိုဤကျမ်းမာကိုဤကျမ်းမာဤယောကာဤယောကာသိမာအားကိုယ်ဤကျမ်းမာကိုဤကျမ်းမာပြုယောကပြုယောကသိမာအားလည်းရှိသိမာကိုဤကျမ်းမာဤကောင်းယောအမျိုးထဲလိုက်၍ပြုလို့ယုံနေတော့ဖြင့်မိမိတို့ရဲ့စိတ်မှာအားရှိမှလားအားမရှိကြပါဘူးသိမာပါဗျာစိတ်မှာအားမရှိဘူးဆိုရင်ဒီစိတ်ကကျမ်းမာဤဘက်တော့မှမရဘူးသိမှကျမ်းမာရေးခွန်အားတွေမပြည့်စုံလို့ဒီခန္ဓာကိုယ်လည်းပဲခွန်အားပြည့်စုံဖို့မရှိနိုင်ပါဘူးတဲ့ဒီတော့စိတ်ကျမ်းမာရေးရအောင်ပြုလုပ်ပေးဖို့အရေးမကြီးဘူးလားအရေးကြီးပါဗျာအဲဒီလိုလိုက်စိတ်ကျမ်းမာရေးပြုလုပ်ပေးတနည်းသွားကြည့်စိတ်ကျမ်းမာရေးပြုလုပ်ပေးနေသာတိနေသာတိစိတ်ကျမ်းမာရေးကိုပြုလုပ်ပေးနိုင်ရတော့ဖြင့်အမြဲဆုံးသောအားဖြင့်ပြည်လာမယ်အမြဲဆုံးသောအားဖြင့်ပါပြည်လာမယ်တဲ့လေပြည်ဆုံးလာမယ်စိတ်ကျမ်းမာရေးမှာမပြုလုပ်ပေးဘူးဆိုရင်တော့ဖြင့်သောပုဂ္ဂိုလ်များသောအားပြည်နိုင်တဲ့ပုဂ္ဂိုလ်များမဖြစ်နိုင်သေးဘူးဒီတော့ဘုန်းကြီးတို့နဲ့တကွာယောဂီဘာသာတော်ကောသိတိကျမ်းမာရေးတွေရခြင်းပါတဲ့ဆိုရင်သတိပ္ပဏ၄ပါးဥပဒနာတရားများဆိုတော့ဖြင့်အာထုံစေတနာအာမထုံသိကြပါအာထုံသိကြပါဗျာဥပဒနာတရားဆိုတကယ်အာထုံကြပြီးအာထုံဖြစ်ပြီးဆိုလို့ရှိရင်အရွယ်ကောင်းတဲ့အရွယ်ပြိုတဲ့ပုဂ္ဂိုလ်ပဲဖြစ်စေအရွယ်ကြီးတဲ့အရွယ်ပိုတဲ့ပုဂ္ဂိုလ်ပဲဖြစ်စေဝိပဿနာတရားတကယ်ကျင့်ကြံကြိုးစားပွားများအထောက်နိုင်ရမယ်ဆိုရင်တော့ဖြင့်စိတ်ကျမ်းမာရေးတွေရလာမယ်။ဗာကျမ်းမာရေးတွေရလာမယ်တဲ့လေ။စိတ်ကျမ်းမာရေးရလာပါမယ်ဗျာ။ဟုတ်တယ်လေ။စိတ်ကအမြဲတမ်းပူပါမှုတွေရှိ။စိတ်ငြိမ်မှုတွေရှိ။စိတ်ညှို့နှံမှုတွေဖြစ်။တခါတရံမှာလောဘတွေဖြစ်လို့ဖြစ်တခါတည်းမှာဒေါသတွေဖြစ်လို့ဖြစ်တခါတည်းမှာမောဟတွေဖြစ်လို့ဖြစ်တခါတည်းမှာမာနတွေဖြစ်လို့ဖြစ်တခါတည်းမှာအိဋ္ဌာတွေဖြစ်လို့ဖြစ်တခါတည်းမှာဝိသရိယတွေဖြစ်လို့ဖြစ်သူ့ဘောလို့မကြတာနဲ့သူ့ဘောမှာဘောတုံမှုတွေဖြစ်နေရတာနဲ့သူ့ဘောမှာညူတုံမှုတွေဖြစ်နေရတာနဲ့သူ့ဘောမှာမာနတွေထောင်နေရတာနဲ့အဲ့ဒါနဲ့ပင်ကိလေသာတရားတွေကသံမှုပြီးတော့ထိုယောဂကိလေသာယောဂတွေဝင်နေတဲ့အတွေ့ဒီစိတ်ကမကျမ်းမာမှုတွေဖြစ်နေတယ်ကိလေသာယောဂမှာမရှိဘူးကိလေသာယောဂတွေတင်သွားပြီးဆိုပြီးနဲ့တပြိုင်နက်သူပုဂ္ဂိုလ်များစိတ်ကျမ်းမာလာတယ်သူပုဂ္ဂိုလ်များပါဖြစ်လာတယ်စိတ်ကျမ်းမာလာလို့ရှိရင်တပြေးပြေးနဲ့ယောဂရကျင်းစင်သွားတော့ကိလေသာအမြင်လေးကစပြီးတော့တစ်ပြေးပြေးတစ်ပြေးပြေးနဲ့ကျင်းစင်လာတဲ့အတွေ့ယောဂကျင်းသွားတဲ့အတွေ့ကြောင့်သူပုဂ္ဂိုလ်များနိဗ္ဗာန်အထိပင်မျက်မှောက်ပြုခွင့်နေရသွားကြတယ်ဒီတော့ဝိပဿနာတရားကိုအမထုတ်ဖြစ်သေးဘူးဆိုရင်လည်းပဲသွားရှိသလားဒါနကုသိုလ်တွေပြုပြီးတော့စိတ်ကြမ်းမာအောင်ပြုစားရတယ်သီလကုသိုလ်တွေထိန်းသိမ်းစောင့်ရှောက်ပြီးတော့လည်းပဲစိတ်ကြမ်းမာမှုရအောင်ပြုစားရတယ်အမတာကုသိုလ်တွေပွားများအထောက်ပြီးတော့လည်းပဲစိတ်တွေကြမ်းမာမှုရစိတ်တွေအားရှိလာအောင်ပြုစားကြရတယ်ဒါနမှုလည်းပြုလိုက်ပြီးဆိုစိတ်ကလေးရှင်ရှင်မှုတွေဖြစ်လာတယ်စ
သီလမှုတွေထင်ထင်ပြီးသောသောလျှောက်ရည်ရည်ဆွေးနွေးစိတ်ကလေးတွေကြည်လင်မှုဖြစ်ဖြစ်လာတယ်။သမထကုသိုလ်တွေအချိန်ရမြပွားများအထွတ်အမြတ်နဲ့ပဲစိတ်လေးတွေကကြည်လင်မှုတွေဖြစ်လာတယ်။အဲ့ဒီစိတ်တွေကြည်လင်တာကဟာတခြားပြောတာလားခေါ်အားရှိတာလားလား။အဲ့တော့ဥပဒနာတရားကိုအားထုတ်ရင်တော့ပုံရိပ်ပုံရိပ်ဒီစိတ်တွေကမတတ်ရှင်းလာတယ်ဘူးလားတတ်ရှင်းပြီးတော့ဖြူစွတ်လာတဲ့အတွေ့စိတ်တွေအားရှိတာစိတ်ဓာတ်တွေအားရှိတဲ့အတွေ့ကြောင့်မို့လို့ပုဂ္ဂိုလ်တ attva တို့ကပုံရိပ်ပုံရိပ်ကျမ်းမာလာတယ်ဥပဒနာတရားကိုအစမှပါးများအားထုတ်လို့စိတ်တွေအားရှိလာပြီးစိတ်တွေကျမ်းမာလာတဲ့နဲ့တပြိုင်နက်အဲ့ဒီပုဂ္ဂိုလ်ဟာနိဗ္ဗာန်ရဖို့နိဗ္ဗာန်မြင်ဖို့သို့သာရှိတော်တယ်။ဒါကြောင့်မလို့စိတ်ကျမ်းမာဖို့ဆောင်ရွက်ဖို့အရေးကြီးဘူးလား။ဖြစ်ပါပါဗျာ။ဒီလိုက်စိတ်ကျမ်းမာလို့စိတ်ကျမ်းမာလို့ဝိပဿနာပြောဖို့ပွားတည်ပြီးစိတ်ကျမ်းမာလို့ဝိပဿနာပြောဖို့ပွားတည်ဝိပဿနာစေကျမ်းမာတည်းရဲ့ဝိပဿနာစေကျမ်းမာတည်းရဲ့လွဲ့ထွက်သိမြင်ယောဂစဉ်တွေ့မြင်နိဗ္ဗာန်ထိဝိပဿနာတရားတကယ်ရှိမှပါးများအထောက်ကြီးဆိုလို့ရှိရင်ဘုရားပြောတဲ့အတိုင်းရှိမှချက်တိုင်းရှိမှချက်တိုင်းမှာလောဘဒေါသစတဲ့ကိရိတာအငြိကြီးတွေကျင်းစင်နေသည့်အတွက်ကြောင့်မို့လို့သူပုဂ္ဂိုလ်များကိရိတာယောဂအမြင်တွေဟာရှိချက်တိုင်းမှာမကျင်းစင်နေပါဘူးလားရှိမှချက်တိုင်းမှာကိရိတာယောဂအမြင်တွေကျင်းစင်နေသည့်အတွက်သူပုဂ္ဂိုလ်များပါရမီလျော်စွာဥပဒနာဉာဏ်တွေဒုဏ္ဏတရားတွေကိုပိုင်းခြားပြီးသိလာတယ်။ကြောင်းကျူတရားတွေသိသိပြီးသိလာတယ်။အမြဲတမ်းမတည်တဲ့သဘာဝတွေကိုသဘောတရားတွေကိုသုံးသပ်ပြီးတော့သိလာတယ်။ဒီကံတေတာယုံနာတရားတွေအပေါ်နဲ့တည်းပဲအဖြစ်ဖြစ်သဘောတရားတွေကိုကိုယ်တိုင်ကိုကြကိုယ်ပိုင်ဉာဏ်တို့ဖြင့်ပေါက်ထွင်းပြီးတော့တွေ့မြင်လာတော့တယ်။ဓမ္မတဲ့တစ်စင်တည်းတော်ဥပဒနာတရားရှင်းပြပါမယ်အထောက်သွားနိုင်ပါကမိမိတို့ရဲ့ပါရမီအတော်စွာအဖြစ်သဘောကမထင်ရှားတော့ပဲဒီမှာချက်တိုင်းဒီမှာချက်တိုင်းမှာပေါ်ပြီးတာလေပျောက်ပေါ်ပြီးတာနဲ့ပျောက်နောက်ဆုံးကြက်ပျောက်သွားတာတွေတွေကိုကြည်သာလေယောဂီတော်ရှင်များကမြင်တွေ့နေကြပြီးဖြစ်ကြရကအပြက်ကိုပဲမြင်မှာအရှိကဖြစ်သောယုံနာတရားတွေအပေါ်၌အပြစ်ကိုမြင်လာလေအပြက်ကိုမြင်မှာဗာမြင်လာမှာတဲ့လေအပြစ်ကိုမြင်လာတယ်အပြစ်မြင်မှလည်းဒီတရားတွေအပေါ်မှာယုံနယ်တရားတွေအပေါ်မှာအလွတ်အလွတ်ငြိမ့်ဝေးတဲ့နိဗ္ဗာန်ဖြစ်မှာအပြစ်မှမြင်သေးဘူးဆိုရင်နိဗ္ဗာန်မဖြစ်နိုင်သေးဘူးနိဗ္ဗာန်မှဖြစ်သေးတယ်ချင်းယုံနာတို့မှာလွတ်မြောက်ခြင်းတဲ့သဘောတွေလည်းပဲမလာနိုင်သေးဘူးဆိုတဲ့ကြောင့်အပြစ်မြင်လာတဲ့အချိန်နိဗ္ဗာန်ဉာဏ်ဒီပွင့်လင်းလာတဲ့အချိန်ကိုပင်လေဘုန်းကြီးတို့ယောဂီများကကျူးစာတိတော်ပဒနာတရားကိုအားထုတ်ဖို့အရေးကြီးဘူးလားဒီနည်းပြပါရမီအတ္တသာပဒနာဉာဏ်အသိဉာဏ်ရင်းချက်ပြည့်စုံသွားတော့နောက်ဆုံးသတ္တပတိမညာဘုညာရရဲ့အရိယာဖြစ်သူရောက်သွားကြတယ်အရိကကြတော့ဖြင့်ယောဂာတွေလည်းပဲကျင်းစင်သွားလည်းရပါပြီတဲ့ဒေရိကမျိုးသမီးတွေအိမ်မှာနေရင်ပင်သိကျမ်းမာရည်ရအောင်အမြဲတမ်းပင်တတိကပြီးတော့ကျွမ်းမှုနဲ့သာသိကျမ်းမာလာအောင်နေဖြစ်ခဲ့တယ်။ဆိုတော့ကြောင့်ဘုန်းကြီးတို့ယောဂီများတို့လည်းပဲကိုကျမ်းမာရေးတဲ့သိကျမ်းမာရေးကပေါ်၍အရေးကြီးသည်ဖြစ်ကြရကဘုန်းကြီးတို့ကယောဂီပေါင်းတော်ကောင်းတို့အားမေတ္တာကရုဏာရှိဝထားပြီးတော့ကျမ်းမာရေးကိုပြုယူဆိုင်ပါလို့မှာကျင်ပါတယ်။ဆိုတော့ကြောင့်ဘုန်းကြီးတို့ယောဂီများကကျမ်းမာရေးကိုပြုဆိုင်ဖို့အရေးမကြီးဘူးလားကြီးပါဘူးဗျာဆိုတော့ရေးကြည့်ဒီလိုပြောစီဖြစ်ကြရတာကိုကျမ်းမာရေးတဲ့အကျမ်းမာရေးကရေးကြည့်ပါသလဲကျမ်းမာရေးကိုပြုဆိုင်ပါဘုန်းကြီးတို့မာလုံးကြီးကကိုကျမ်းမာရေးကိုဗရဏထား၍မာတာလားစိတ်ကျမ်းမာရေးကိုဗရဏထား၍မာတာလားစိတ်ကျမ်းမာရေးကိုဗရဏထား၍မာတာလား
ဘုရားကြောင့်စိတ်ကျမ်းမာမှုရအောင်ဥပဒနာတရားများကိုချိန်ရတဲ့ဉာဏ်ချင်းကြံကြိုးစားပွားများပြီးတော့အားထုတ်နှလုံးသွင်းနိုင်ကြပါစေ။တရားထံရသောဣရိယာပုတ်၄ပါးတို့၌ကျူမမှုသည်အာမပြတ်စေပဲကျူမမှုတတိတေမတတ်စေပဲပေါ်တိုင်းပေါ်တိုင်းတတိကပ်ပြီးတော့ကျူမသွားနိုင်ကြမယ်ဆိုပါလေ။ကိုယ်ကျမ်းမာရေးကောင်းရုံနဲ့မကစိတ်ကျမ်းမာမှုတွေပါပြည့်စုံရေးမိမိရဲ့ပါရမီအရသောနောက်ဆုံးအရိယမြတ်ကိုဉာဏ်ရရည်နိဗ္ဗာန်အတိပင်လင်းမျက်မှောက်ပြည့်စုံနေရသောကြမှာဖြစ်ပါတယ်။ဒုတိယကြောင့်လိုက်ဆုံးဤလိုက်ဝိပဿနာရှိရာစိတ်ကျမ်းမာလျက်စိတ်ကျမ်းမာလျက်ဒွေွှဲကြည့်မြင်ယောဂါစေတွေ့မြင်နိဗ္ဗာန်ထီတွေ့မြင်နိဗ္ဗာန်ထီဒီကရယနေ့ဘုရားနဲ့ဇမယောတိစိုက်ပါစေတဲ့ဟောရကတာဓမ္မဒေသနာတော်တစ်ခုကိုကျင့်ကြုံအနေဖြင့်ခေါနာရှင်ယောမတ္တနာယုခယသဖြင့်ဒုတိယဒေသနာတော်ဒိုင်းလိုက်သာရှင်သောပေါ်များထုတ်လာကြ၍မိမိတို့တည်းသောရှင်ယသောတာနိတယမြေလုကပန်းစေအပ်သောမတရားမတရားနိဗ္ဗာန်တရားတော်များသို့လွယ်ကူစွာအကျင့်ဖြင့်သင်္ကန်းစွာဆက်ရောက်၍နိဗ္ဗာန်တရားပင်အတိအတိကိုစီကိုဟမျက်မှောက်ပြုနိုင်ကြပါ